ဖိတက္ကသိုလ်ကျောင်းတွင်းကြံပွဲတော်ကိုမလ2ရက်နေ့ကဖိတက္ကသိုလ်ဝင်းတွင်းမှာနံနက်8နာရီမှ12နာရီထိကျင်းပခဲ့ပါတယ်။ဖိတက္ကသိုလ်ကျောင်းတွင်းကြံပွဲတော်ကိုအခုနှစ်မှာဒုတိယအကြိမ်မြောက်ကျင်းပတာဖြစ်ပြီးဝေးတင်ကျောင်းသူကျောင်းသားများလည်းပါဝင်ဆွေးနွေးခဲ့ကြပါဗျာ။ပြောတာမှရှင်နေရာလည်းလာရှိတယ်။အခုလို့ပေါ်တော့ဟိုကကျောင်းကျက်လုပ်ပြတဲ့ဟိုကကျောင်းသားတွေစူးစိနေဟိုကပြောဟိုကဘယ်လိုပြောမလဲ။ကျောင်းနေကြဖို့လို့ရင်းနှီးနေရတယ်ပေါ့နော်။အဲ့လိုမျိုးဆက်သွားမှာပါ။ပိတက္ကသိုလ်ကျောင်းနှင်းကြံပွဲတော်ကိုပိတက္ကသိုလ်ပါမောက်ကားချုပ်ဒေါက်တာနီဦးတက္ကသိုလ်ဆရာဆရာမများဝန်ထမ်းများနဲ့ပိတက္ကသိုလ်ကျောင်းသားများတမကအဖွဲ့တို့ပူးပေါင်းကျင်းပခဲ့တာဖြစ်ပါတယ်။ပိတက္ကသိုလ်ကျောင်းသားတမကဥက္ကရာကိုချမ်းမြင့်နိုင်မှာကျောင်းမပိတ်ခင်မှာပျော်ပျော်ရွှင်ရွှင်နဲ့ရေကစားနိုင်အောင်ကျောင်းသူကျောင်းသားအချင်းချင်းစီလုံးညီညွတ်မှုရှိအောင်မေဂျာတွေမတူပေမဲ့တစုတစည်းနဲ့စူပေါင်းကျင်းပနိုင်တာကိုပြသခြင်းဖြစ်တယ်လို့ဆိုပါတယ်။ကျောင်းမပိတ်ခင်ကာလတွေမှာပြုလို့ရှိရှိနဲ့ရေကစားနိုင်အောင်ပြီးတော့နောက်ထပ်နောက်တစ်ခုကကျွန်တော်တို့ကျောင်းသားကျောင်းသူတွေအချင်းချင်းစီလုံးညီမှုရှိအောင်ကျွန်တော်တို့မေဂျာမတူပေမဲ့လည်းကျွန်တော်တို့အကောင်လုံးတစုတစည်းနဲ့တော့ပြန်ဆင်းပြန်ရုပ်လို့ကျွန်တော်တို့ပေါ်ဆောင်ချတဲ့အတိုင်းကျောင်းရင်းနဲ့ကျောင်းသူပြီးတော့ကျောင်းသားကျောင်းသူ2000လောက်တော့ကျောင်းနေပြီဆိုတော့လည်းခံမှတ်ဖို့ဒီထက်ပိုပြီးတော့လည်းလာဖို့တဲ့ဟုတ်ရှိပါတယ်။ဘာဖြစ်လို့လဲဆိုတော့မနှစ်ရက်တည်းပုံပြီးတော့ကျောင်းသားကျောင်းသူအောင်ပုံရလိမ့်မယ်။ကျွန်တော်တို့အဝေးသေးကျောင်းသားကျောင်းသူတွေကကျွန်တော်တို့ဝယ်ခွင့်ပေးထားတာဖြစ်တဲ့တော့ကျွန်တော်တို့မနှစ်ရက်ကျောင်းသားကျောင်းသူတွေနဲ့တော့ပုံပြီးတော့များပြားမှာ။ဖိတက္ကသိုလ်ကျောင်းရင်းတကြံပွဲတော်ကိုမေဂျာ73ခုမှကျောင်းသူကျောင်းသားများအဝေးတင်တက္ကသိုလ်ကျောင်းသူကျောင်းသားများစုစုပေါင်းကျောင်းသူကျောင်းသား2000ကျော်တစုတစည်းတည်းတက်ရောက်ဆင်နွှဲခဲ့ကရေကစားခြင်းစရုတီတာကျွေးမွေးခြင်းရင်းကများနဲ့ဖျော်ဖြေခြင်းများပြုလုပ်ခဲ့တယ်လို့သိရပါတယ်။